ကိုလာလုံးအမစီရင်ပြုစုပြုစုပြုစုပြီးတော့နောက်ဆုံးသူစီယောဘာကစီရင်နေအကုန်လုံးအပ်တဲ့နေ့မှာပဲအဲ့ဒီအပ်တဲ့အချိန်မှာပဲတရားက prophet တယောက်ပြောလိုက်ဒါဝိဒ်တို့ပြော prophet ဖခင်ကတော့ဖခင်ကနေမမီဖခင်ရင်းကိုမရင်သွက်ခိုင်းတာကိုနေရင်သွက်တယ်ခုနေမမီအရှင်ကြီးတောင်းနေမမီဒါကြောင့်ဖခင်ကပြောတယ်နောက်သားရဖို့ချေရှိတော့သုံးခုပဲ၍တစ်ခုကသုံးနှစ်လုံးလုံးရန်သူလိုက်လို့ထွက်ပြေးမလားသုံးနှစ်လုံးလုံးအစာခေါင်းမလားသုံးရက်လုံးလုံးအနာရောဂါကြောင့်ခတ်ချင်းခံရမှာအဲ့ဒါကြီးသုံးခုများမရတော့ကိုးလာလုံးလုံးသူ့ကိုဖခင်ကအခြေပေးတယ်ဒါပေမဲ့အခြေ နောက်သားမရခဲ့နောက်ဆုံးမှသူပြောတယ်မမသွားပြီမမသွားပြီမမသွားရင်မရတော့ရေးရတော့မရတော့ရေးရတော့နောက်ဆုံးသူပြောတယ်သုံးရက်သုံးရက်သူ့ရဲ့ရွေးချယ်မှာခြင်းကြောင့်လူဘလောက်တည်းဆိုဒါမျိုးမှဒီဘယ်ရှိဘမျိုးတယ်လူခွနဲ့တောင်းအေကြအီဟောဒါဝိရဲ့ထောင်တော်နဲ့စိတ်ကြောင့် ကောင်းကြီးမင်္ဂလာပေါ်မှာရက်တည်ပြီးဖျားဖို့မိနေရတဲ့အသက်တာကြောင့်လူဘလောက်တည်သွားလဲခွနဲ့တောင်းတည်တကယ်တော့အဲ့လူတွေမားတာလားမမားပါဘူးခေါင်းဆောင်မားတာဒီကောင်မားတော့ခေါင်းဆောင်မားရင်အမမတည့်ရဲ့လူလဲအမင်္ဂလာဖြစ်တယ်ဒါဆိုကျွန်တော်အယောက်ချင်းစီတိုင်းတေးကြတယ်တင့်အိမ်မှာတော့တင့်သားသမီးရဲ့ခေါင်းဆောင်မှာတင်မယ်တင့်မိသားစုထဲမှာတော့တင့်ဟာ 8号马克，8号米克，这大米的锅底乌烧的呀！这马多耶，这大米看下来，这越吃越满多耶，这大米米大叔 generation blessing。阿门。这马多耶，看到你玩的起，但是你不玩玩了，你这怎么哈？高级宝马多耶，高级宝马多耶，阿得些。 ကောင်းကြီးနဲ့တင်မပြောင်းမွေနဲ့ကောင်းကြီးပေးတဲ့ဖရာနဲ့ဝိညာဉ်တော်နဲ့ပဲတက်ရှင်ပါတင်ထဲကအသက်ပြီးတော့ဝိညာဉ်တော်နဲ့ပဲတက်ရှင်ပါအဲ့ဒီခါမှာနောက်ဆုံးကောင်းကင်တမန်ကဒံမျိုးကနေပြီးတော့ကောင်းကင်တမန်အမစီရင်တဲ့ကောင်းကင်တမန်ကတခါနဲ့လက်ကိုတာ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 လို့ပြတော့တော့တည်သွားတယ်ဖရာကအဲ့ဒီတားတဲ့လက်ကဘဲပေါ်မှာရက်သွားတယ်ဆိုတော့ အာယောနာရဲ့ကောက်နေတယ်ဘာလို့ထိုကားတဲ့ထော်ရဖျားရဲ့ကောင်းကင်တမန်တိယေဘူးတိလူအာရောနာဤကောက်နေတလင်းအနာမှာရှိ၏အဲ့ဒီအာယောနာရဲ့ကောက်နေတလင်းကိုရောက်လဲရောက်တော့တဲ့အဲ့ဒီကောင်းကင်တမန်ရဲ့လက်ကရက်သွားတယ်တန်ခတ်တဲ့လက်တော်ကရက်သွားတယ်ဆက်သူတို့ကိုဆက်ပြီးလူမတတ်တော့မသေးတော့အဲ့ဒီကရက်သွား အရှင်မင်းကြီးမှာပြီးတော့ချက်လေးလေခွက်ချင်လို့လာတယ်။အေးတာဒီမြတ်မှာသာဝဖျားအောင်မရှိဘူးဆိုမယ်။ငါမားသွားတယ်ငါသူဆွဲလို့မရဘူး။ဒီမြတ်မှာမှာရစ်ဘူးဆိုမယ်။ပြောတဲ့ခါမှာအာယောနာပြောတယ်။ကိုတော်တဲ့အရှင်လုံးချင်းယူပါနဲ့။နော်နော်နော်မမယူဘူး။ထောင်ရဖျားကိုပူဇော်တဲ့ခါမှာဒီမှာအရှင်မင်းကြီးကလည်းရှင်ပြန်ကလည်းထို့တော့မမယူရ။ စင်စစ်အဖိုးပေးခြင်းငါဝယ်မိကိုယ်ဝယ်မကိုယ်မဲ့ငါဤဖျားကထော်ရပြမိရှို့ရရစ်ကိုငါမပူဇော်လို့ဟုအာရောနာအာဆိုသဖြင့်ငွေအကျပ်90ပြည့်ဝေထိုကောက်နေတဲ့လင်းနဲ့နွားတို့ဝယ်ပြီးမှထိုရက်၌ထော်ရပြအဖိုးမိရှို့ရရစ်မေတ္တာရရစ်ကိုပူဇော်လေ၏အဲ့ဒီအယောနာကောက်နေတဲ့ဆိုရေဘူးတိ ပေါ်တော့တယ်မလို့ပါဘူးတဲ့ယူတဲ့နွားလည်းယူလည်းယူမယူဘူးတဲ့နေဘလောက်ကြာနောက်ပြီးဖျားအောင်ကပိုးွယ်တဲ့ခါမှာအဖိုးခမပါပဲနဲ့ငါမပိုးွယ်ချင်ဘူးအဖိုးခမပါပဲမပိုးွယ်ချင်ဘူးအဖိုးခပါပြီးမှပဲငါဖျားကိုပိုးွယ်မယ်အဲ့ဒီနေရာမှာဒါဝိဒ်တောင်းတာရအဲ့ဒီအာယောနာရဲ့ကောက်နေတဲ့နေ့မှာဖျားကြီးရဲ့စီရင်ခြင်းနဲ့ရက်သွားသလို
Kola long long down down the yard, down with the Amy and Yabo down the yard. Jit, that's who he is. Amy, Baja. Choke your love. Young Swin Choke. Tubia Sasa, a candy thaw, and yet thin nip to the pile. Young Swin Choke. Dudia Sasa, candy thaw, and yet thin nip to the pile. Yeti, it's a man. Yerushin, you do it. Mori Tamoma, Camilo, Dawit, Ah, Tarapia, Tisha, Mulogia, Yebuti, Arona, and Kobe, the Lego. Dawit is a Kabido, a Yanna, Sholomomi, Nasa, Lady, Dudiana, Nayanid, Tarapa, Edo, Tisa, you eat, open up. That's why. Any Dawit, go away, if Hayashima, now done it, do it be. Dawit, young lady for India. Pianki is CNG, yet that one, Arona, come with the name. Now, Gala, come up, she came this way. Shono, a big man, Tia, Yachiba. My jumpless law. Any Dawit, go away, Kerry, Nia, D. Kababun, the Sen Nima, Abiana, Tuta, Izebu, Puzo, Kerry, Mori, Tawye, Tawbotchen. That's why any Nia has Yazwe, she came. Any Nia had the mind she came. Abiani, Tutabu, Payan, Nitte, Puzo, Chieta, Puzo, Kerry, come up. Dawit, any Nia will jump up. ดาวิดที่เจ้าแม่ตัวพระเยซูอินเจเนอร์เนี่ยมาเยอะกว่าอาจารย์ดีเนี่ยมาตะเชิงอ่ะพระเยซูอัจฉริยะเจเจนัสสีเคดอผู้ทอเชลูเตียวตุเคเนี่ยอ่ะอาเมนอาเมนก็ไปเชิงชิเคเนี่ยนี่พระเยซูอินเจเนอร์เนี่ยอาเมนก็ไปเคเนี่ยนี่กูละลงๆนำดาเมียเนี่ยดาวิดนำดายาเนี่ย ฮาเลลูยาเตตตธรรมะตะเกพะยาโกกวยลายอัตตชินโตยิ่งผิดติชินลายนำดาบะยาเรตุมิเตยอธิตุยนำดายาบะเมนอาเมนอาเมนกะลาเรเอริยามาอะซงตัดวาดะโลชนโมมีจิปิยินผิดแค่ละคาเอริเนียมาเวเบ็งมันตอดีแค่พะยากิงโมเค อิสราเอลนี่ต้องยอมลงมาเข้าใจพี่แกเอ็งนี่ไอ้เนี่ยมาจากไหนแต่เชื่อดีเนี่ยมาอาเบียนตาพันเนี่ยดูมาไม่ตีเบลล์มาลูกแค่กูเป็นแค่เด็กเนี่ยยิ่งกูมาบ้านลูกอัตชินโตยิ่งพี่กูเป็นลูกยิ่งอัตตาลูกเป้าเนี่ยเนี่ยสว่าตัวกางจีบิงกับผมพิเศษวิ่งอัตชินจีบผมพิเศษวิ่งอะไรผมพิเศษนำดาวผมพิเศษฮาเลลูยา ที่ถ้าสมัยที่เรียนจะรู้สิมันส่วนพยายามอุปกรณ์อะไรตัวที่บุรุษอัตชินโดนยิบเชื่อพยายามอุปกรณ์อะไรตัวที่บุรุษนี่มีเอเซคันซามูนี่มีอัลโลซานาเรโกอัตเตคันบีกอมาอัตชินโดนยิบเชื่อมีจีบออกมาอัตชินบุรุษอันนี้จะเราจะมีที่ยิ่งสุดตอนนี้อีกคนลุนนี่ลุนว่าบ้าสิตัวต่อเนี่ยอัตชินโดนอัลโลอัตไทยมาพิ ตุสุดาวนาบาตุสุดาวนาจันทร์อัลโลไดมาเชโบโกรอัลโลไดมาเชโบตุยอัลโลสันดาโซชอมาสิโกรอัลโลเมกีบาเซลุสุดาวนาดีอันนั้นลิบสักรฟายส์อัตเตชินโดยิบเชเบอเมนเอริอัตเตชินโดยิบชิเคเดเยชูคริสต์อัตตาอัพชิ ตะกบาลูพยายามยืนนุ่งชิงกุญแจดูเข็มอากูเอริยิสุคริสต์เป็นเจ้ามาเต็มที่อัตชินโดนเย็บเช็ดติ่งกุญแจพยายามกุญแจดูเข็มเต็มที่อัตชินโดนเย็บเช็ดติ่งกุญแจปูโซต้าติ่งกุญแจจีสุดดูเลยอเมนอาจารย์ยิ่งกุมารมารุอาเดียนดีเอริตาวบูมาปูโซเข็มพยายามมาทำเอริเนียมาเป็นทาวิ Puzo ke, ini apa betul sih? Jin asal tak ke, ini apa betul? Nada ya ke,
ဲ့ဒီတနေရာမှာပဲဒါဝိဒ်တည်ပြီးနောက်ပိုင်းဖခင်ရဲ့ဗိမ္မာန်တော်အိမ်တော်ကိုအဲ့ဒီနေရာမှာပဲအိတ်ခဲ့တယ်။ဘာကြောင့်လဲ။အဲ့ဒီနေရာကိုဖခင်သိကြိုက်။အဲ့ဒီနေရာမှာဖခင်နေခြင်းတယ်။အဲ့ဒီနေရာမှာဖခင်လုံးလုံးခြင်းတယ်။ဘာကြောင့်လဲ။အဲ့ဒီနေရာမှာအာပြန်ပြီးအသက်ရှင်တော်ရစ်ကိုပူဇော်ခဲ့တယ်။ဟာလေလုယာ။အဲဆိုအသက်ရှင်တော်ရစ်ကိုပူဇော်ခဲ့တဲ့တဲ့အတ္တကိုထောင်ရကာလတိဖခင်မှတ်ထားတယ်။တည့်ယေရုရှလင်မြို့တက်မှာပြန်ဆိုပဲအာမင်ဘုရားဂတိထားတယ်တည့်ကြရင်လည်းအခုမြေကြီးပေါ်မှာအသက်ရှင်တော်ရင့်အဖြစ်ခရစ်တော်ကိုရှင်ခွင့်ပြီးတော့သင်တဲ့ကျွန်တော်ဒီတဲ့အဲ့ဒီယေရုရှလင်မြို့တက်မှာအာဗြာဟံတို့ဒါဝိဒ်တို့နဲ့အတူပြန်ဆိုတယ်အာမင်မတ်တယ်မှာအတိုင်းပါပဲသူတို့ဟာလည်းငါတို့မပါပဲလို့ဆိုနေဘူးသူတို့နဲ့သူဝဲဝင်ရတော့ဖြစ်တယ်။အကြောင်းပေါ်အခုချင်းဒီမိမိရဲ့အလိုမိမိရဲ့ဆန္ဒမိမိရဲ့အသွေးအသားမိမိရဲ့အတ္တမိမိဇာတိကိုအရှုံးခံရတဲ့ဖခင်ရဲ့အလိုဖခင်ရဲ့ဆန္ဒဖခင်ရွေးချက်ပဲပြည်ပါစေလို့ကိုယ့်ကိုယ်ကိုကိုယ့်နှလုံးသားတစ်ခုလုံးကိုဖခင်ကိုပြန်ပေးရမယ့်အချိန်ဟာဒီချိန်ဖြစ်တယ်။ကိုယ်စိတ်ထဲနဲ့ရှင်ခဲ့တာတန်နေပါပြီ။ပြန်ရွယ်တန်နေပါပြီလို့အခုကဖရားကိုပြေးဖို့ချက်ဖြစ်အာမင်ဆိုဒီလိုပါတဲ့အလေးကြီးဝင်လာတဲ့ဒီရောက်တဲ့ဘုရားဖရားကောင်းကြီးရှိပါစေအာမင်